ကျွန်တော်ဒီနေ့ကတော့ကျွန်တော်စူဝမ်လာဝကမှာကျွန်တော် E74 တက်တန်တိုးတဲ့တွေ့ကြုံပါဗျာအဲ့ဒါကိုကျွန်တော်ပြောချင်တာE74 တက်တန်တိုးမှဆိုလို့ရှိရင်အထူး queue ဆိုင်မဲ့ဟာမျိုးလေးပေါ့မထင်မှတ်ဖ ೇನೆ လူကဝါတဲ့ဥစ္စာတွေကျွန်တော်ပြောပြကျွန်တော်အတွေ့ကြုံပါဘာလဲဆိုအဲ့ဒါအခွန်ဆိုင်ပဲဗျကျွန်တော်အခွန်ဆိုင်ရောက်ကိုကျွန်တော်ကဟိုရောမအခွန်ဆိုင်တက်တောင်းလိုက်တော့ဗျဆိုတော့ကုန်းမကျွမ်းမြောင်ဆော့အဲ့ဒါကိုကျွန်တော်ခါတိုင်းဆိုရင်ပုံမှန်တော့မှုမှန်ပဲကျွန်တော်ကအဲ့လိုတက်တောင်းလိုက်တာတောင်းပြီးလို့ရှိရင်ဒိုင်းတင်ခဲ့တယ်ပထမတစ်ခေါက်တော့ခုနောက်တစ်ခေါက်ကျကျွန်တော်တက်တန်းတိုးဖို့တော့ဗာလဲဆိုတော့ကျွန်တော်ဘူကီပိုင်းယူပြီးတော့ပြီးတော့ဟိုလေးရောက်ကောအကုန်စာရွက်တွေစစ်တာစာရွက်တွေစာရင်းတွေအကုန်ဆုံးနေပြီဗျအဲ့ဒါကိုတောညိတယ်ဆိုအခွန်မှာဒီမှာကျွန်တော်ပုံပြတာအဲ့လိုဗာလဲဆိုတော့ကျွန်တော်မလုပ်ဘဲနဲ့ချားဆဲအောင်မှာကျွန်တော်နာမည်နဲ့ချားဆဲအောင်နာမည်တော့ဗျာကျွန်တော်ဝင်ငွေတွေကဆဲအောင်နှစ်ခုနာမည်နဲ့ဝင်ငွေနှစ်ခုရှိနေတယ်တစ်ခုကဘယ်လောက်10သိန်း6သိန်းနဲ့4သိန်းလောက်ပြီဗျာအဲ့ဒါအဲ့လိုရှိနေတော့သူတို့အားနေဟာဒါနေချိန်ပိုင်းလောက်ထားတာနေစာချုပ်ချုပ်ထားတဲ့ကုမ္ပဏီအပြင်ချားဆက်ဥမှာနေတော့လုပ်တဲ့အတွက်ကြောင့်မလို့စာချုပ်ဟိုတက်တန်တိုးလို့မရသေးဘူးပေါ့အဲ့တော့နေတော့ပြီးတော့အခွန်ပြန်ပြီးတော့နေလောက်တယ်မဟုတ်ဆိုလို့ရှိရင်ပြန်ပြီးတော့ဒါကိုတိုင်ရမယ်ပေါ့အကြောင်းကြားရမယ်ပေါ့အဲ့လိုလောက်တော့ကျွန်တော်အခွန်ရုံးပြန်ပြီးရတယ်လောက်ဒီရှုပ်ကုန်ခွန်ရုံးပြီးတော့ဗာလဲဆိုတော့ချက်ချင်းမရဘူးဗျာခွန်ပြီးတော့ဒါငါလောက်တာမဟုတ်ဘူးဒီချိန်ပိုင်းလောက်တယ်ငါမလောက်ဘူးငါဆက်မှာငါပဲလောက်နေတာဒါတည်းငါမသိဘူးဆိုတော့အဲ့လိုမရဘူးတဲ့နေအဲ့ရဟိုအကြောင်းကြားမှာဆိုတော့အဲ့သူကနေအကြောင်းကြားစာကိုကျွန်တော်စာရွက်ဖြည့်ရတယ်ကိုမဟုတ်ကြောင်းအဲ့လိုဖြည့်ပြီးတော့မှကျွန်တော်ဗာလဲဆိုပြန်ဆောက်ရတယ်တလားပြန်ဆောက်ရတယ်ဗျအဲ့ဒါပြန်ကြားတာအဲ့လိုမျိုးဖြစ်တာတလားပြီးတော့မှကျွန်တော်အဲ့ရပြန်စစ်ကြည့်တဲ့ခါကျမှအဲ့ဟာနေမရှိတော့အဲ့ကြမှာကျွန်တော်အခွန်ရုံးပြန်ထပ်သွားပြီးတော့မှကျွန်တော်စာရွက်ထုတ်ရတယ်ဗျထုတ်ပြီးတော့နောက်ကဘူကင်ယူပြီးပြန်တင်ရတယ်လောက်ဒီချုပ်ကုန်တော့ဗျဒီကကျွန်တော်အဲ့ဒါကိုပြောချင်တာဗာလဲဆိုကျွန်တော်အဲ့ခွန်စာရုပ်ကိုမစစ်မိတာထက်ကျွန်တော်ပြောချင်တာဗာလဲဆိုကျွန်တော်အရင်တော့ကျွန်တော်ဗာလုပ်ခဲ့လဲဆိုတော့ဟိုကျွန်တော်ဒီ ID ကတ်နဲ့အလဲကားရတယ်ဆိုပြီးတော့ဖုန်းတွေပါတွေရှောက်ခဲ့တာရှိတယ်ဗျအဲ့ဒါလေးပိုင်းပါမယ်ကျွန်တော် ID ကတ်နဲ့ကျွန်တော်လုပ်ခဲ့တာရှိမယ်ပြီးကျွန်တော်ဟိုဂိမ်းဆောလို့ပတ်စံရတယ်ဆိုတာ ID ကတ်ပိုင်းနဲ့ကျွန်တော်လုပ်ခဲ့တာအဲ့လိုဟာကြီးလေပါမောဗျအဲ့တော့ ID ကတ်ကိုကျွန်တော်ပြောချင်တာအလွယ်ဟိုကျွန်တော်မသုံးပါနဲ့ဒီဖုန်းရတယ်ဆိုတဲ့ဟာမျိုးတွေကလည်းတကယ်စဉ်းစားကြည့်ရင်ကျွန်တော်တို့ဖုန်းရတယ်ဆိုမဲ့ ID ကတ်နဲ့ကို ID ကတ်နဲ့ဘာလို့မှမသိဘူးတကယ်မလားဒါအတိအကျပြောရင်ပြီးရင်ကျွန်တော်အာသူဖုန်းတော့မှာเนาะတက်နိုင်မကင်တာတော့အကောင်းဆုံးပဲဒါမဲ့ဟိုမဖြစ်မနေပေါ့ဗျဒီမှာတော့အဲ့လိုကင်မှတက်တာတော့အကောင်းဆုံးတော့ကို line ပေါ့ line ဖုန်းကင်တာတော့အနေကင်း line ဖုန်းတွေကတော့ဗာလဲဆိုတော့သူကဒီ spam mail တွေအဲ့လိုဟာတွေကစအကုန်တားရတယ်ဗျဒီမှာ call တွေဗာတွေကစဒီအာသူဖုန်းဆိုတာကျွန်တော်ကဘယ်လိုဈေးတက်တာတဲ့ဖုန်း line ပေါ့ဗျအဲ့လိုမျိုးပေါ့အဲ့လိုကြောင့်မို့ line တွေကပူးနေပါဗျဟိုဒီနာမည်ကိုပဲဒီတလိုင်းတွေကိုပဲခွဲထွက်ပြီးတော့ကျွန်တော်တို့ထုတ်ပေးတာပေါ့အဲ့လိုမျိုးတက်တောင်အဲ့လိုဆိုတဲ့အတွက်ကြောင့်မလို့ကောင်းတော့ခုနတော့ပေါ့ဗျာဟိုရှင်းတော့ကောင်းသုံးတာတော့ကောင်းတော့ပေါ့ဗျာသူ့ line ဟိုline ဖုန်းဒါမဲ့ကျွန်တော်တို့ကဒါတော့ကိုချင်းစာပါကျွန်တော်လည်းအခုကအတူဖုန်းမသုံးတော့ပါအဲ့လိုမျိုးဆိုတဲ့အတွက်ကြောင့်မလို့ဟို view size စီချင်တာဗျအဲ့လိုမျိုးအာနီကတ်နဲ့လုံးဝမဲ့နေရာတွေကြောက်လို့ရှိရင် view size သိချင်တာအဲ့မှာကျွန်တော်လည်းမလုပ်ဘဲနဲ့အချိန်ပိုင်းလောက်ထားတာဗျအဲ့လိုမျိုးတင်မလားအဲ့လိုလားစာတွေကဝင်နေတယ်အဲ့ကြောင့်မို့ကျွန်တော်ကပြောချင်တာတက်တန်းတိုးမဲ့ဆိုရင်အဓိကကတော့ဟိုအကျန်တာတွေပဲမဟုတ်အခွန်လည်းရေးကြည့်ပါတယ်အဲ့ဒါကိုပြောချင်တာပါနောက်တက်တန်းတိုးဘာလို့တီးလဲဆိုတော့ကျွန်တော်တို့စာချုပ်ချုပ်တဲ့ဆိုင်စာချုပ်ရဲ့တက်တန်းနဲ့ကျွန်တော်ရှင်းဝမ်ထောက်ခံတာဗျရှင်းဝမ်ဘူဂျွန်စောအဲ့ဟာမှာအဲ့ဟာတက်တန်းဒိတ်ကတူရပါမယ်အဲ့ဒါလေးလိုတယ်အဲ့ဒါမှတွားရဒိတ်ဟာနေနေရစ်တယ်မပေးဘူးပဲတဲ့မှာဒါကျွန်တော်စူဝင်ရောတော့အဲ့လိုမျိုးပေါ့ဗျာအဲ့ဒါကိုကျွန်တော်ပြောပြတာပါအဲ့ချက်လေးပေါ့အခွန်ဆောင်ရွက်လိုတယ်ဆိုတာလေးကိုကျွန်တော်ပြောပြတာပါအဆင်ပြေမယ်လည်းထင်ပါတယ်တန်ရုံးပါပြီးတော့ဟိုတန်ရုံးမှာဘာတစ်ခုရှိသေးလဲဆိုတော့ကျွန်တော်စားစက်တန်းလိုလို့ရှိရင်အလဲကားရတဲ့နေရာလေးရှိတယ်ကွန်ပျူတာရှိတယ်အဲ့တော့ဟိုကျွန်တော်ဟိုသတိမထားမိဘူးဗျာအဲ့ဒါသုံးတက်လို့ရှိရင်အဲ့မှာကျွန်တော်အလဲကားရအဲ့ဟာရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တစ်ခါပြပြလိုက်မယ်နော်နည်းနည်းရှိဝမ်း sorry အဲ့တော့ကျွန်တော်ဝင်သွားလို့ရှိရင်ဝင်ချင်းမှာသွားလို့ရှိရင်အဲ့မှာဟိုဝင်ချင်း booking ယူပြီးတော့ကျွန်တော်နံပါတ်တွေရှိတော့သက်ဆောက်တဲ့ corner ရှိအဲ့ corner ကိုဟိုဘက်ခြမ်းဘယ်ဘက်ခြမ်းနေမှာအခုကတော့အဲ့မှာ printer လေးနဲ့ကွန်ပျူတာနဲ့ရှိတယ်အဲ့ဒါလေးကိုတော်တော်ကဘယ်လိုသုံးအောင်ဘာအသုံးဝင်လဲဆိုတော့မသိသေးဘူးမသိဘူးမဲ့ကျွန်တော်ကြတော့အဲ့မှာစာရွက်ကလိုတာဟိုနေ့ကကလေးဥစ္စာတက်လို့တော့စာရွက်ကလိုတာဘာလို့စာရွက်စောကိုကျွန်တော်က print ထောက်အောင်မှာအဲ့ဒါကိုကျွန်တော်ကြံခဲ့အဲ့တော့မိထုကူးတဲ့ဆိုင်ကြတော့ print မထုတ်ပေးဘူးတဲ့ print ထုတ်မဆိုအိုးရှိနေကြုံရှိမှရှိတယ်ပေါ့အဲ့ဒီကိုသွားကုညီတောင်းတယ်အဲ့လိုပြောတော့ဟာအဆင်မပြေအဲ့ကျွန်တော်ကြံများတော့စဉ်းစားအဲ့မှာကွန်ပျူတာရှိတယ်ကွန်ပျူတာရှိတော့ငါလုံးကြည့်မယ်ဆိုပြီးကွန်ပျူတာဝင်ကြည့်လိုက်တော့သူက browser နဲ့ဘာအတွက်လဲဆိုတော့အဲ့ကွန်ပျူတာထားတာကျွန်တော်စာရွက်စာတမ်းတွေ
Hi Korea browser ကနေဝင်ပြီးတော့ Hi Korea ကနေကျွန်တော်စာစာနဲ့ uni ကျွန်တော်တင်ပေးထားတယ်ဗျာဒီ TikTok မှာဆိုရင်တော့အဲ့ကနေဝင်ပြီးတော့ download ချပြီးတော့ဒီမှာ print တန်းထုတ်လို့ရတယ်အဲ့လို print တာပါထားပေးတဲ့စက်ကူလေးရှိတယ်အဲ့ဒါကိုကျွန်တော်ကအသုံးဘယ်လိုပြန်ချလဲဆိုတော့အဲ့မှာရှိတော့ကျွန်တော်ကြည့်လိုက်တော့ဝင်ရှာလိုက်တော့ Telegram ရှိတယ် Telegram ရှိတယ်ဟိုထားလောက်ကတွေတိုင်းမှာလည်းရှိမှာပဲဒီကွန်ပျူတာရဲ့ဒီဟိုရပေါ့ printer ရှိမှာကြည့်လိုက်အဲ့ဒါသတိထားအဲ့တော့ search စာတန်းတွေကိုလိုချင်တယ်ဆိုရင်နောက်ဆုံးအဆင့်မပြင်းရင်ကျွန်တော်အဲ့မှာထုတ်လို့ရတယ်ဒါကျွန်တော်က tick လေးပေးတော့ဗျတဲ့မှာတင် track လေးပေါ့အဲ့လိုမျိုးပေါ့ကျွန်တော်အဲ့မှာထုတ်လို့ရအလဲကားတဲ့မလားမိထူပါညာကူးစံမလို့ကာလာတော့မရပေါ့ဟောပဲ black and white ပဲကျွန်တော်ရတယ်ထင်တယ်အဲ့လိုမျိုး black and white ပဲတုံးလာတယ်အဲ့မှာထုတ်တော့ကျွန်တော် Telegram ကြောင့်ဖုန်းနံပါတ်နဲ့ကျွန်တော်ဝင်လို့ရ join လို့ရတယ်ဖုန်းနံပါတ် join ပြီးတော့ကျွန်တော်အဲ့ကနေ download ဆွဲပြီးကျွန်တော်အဲ့ကုနာကနေ print ထုတ်လိုက်တာစာရရတယ်အဲ့တော့ကျွန်တော်ကနည်းနက်သွားတာပါကျွန်တော်နောက်ကျရင်ကိုစားလို့အသေးတိုင်းပြာရိုက်ခတ်ပြီးစိတ်ုံကြီးတော့ပြီးလောက်ကြမလို့ပေါ့ဗျာဒါတချို့ဆိုလို့ရှင်တော့အဲ့လိုမျိုးထုတ်လိုက်ရကုနာတော့နည်းနည်းလောက်တတ်မှရမယ်ဗျာအဲ့လိုဒါတော့ခုနလိုပေါ့ကျွန်တော်အဲ့မှာတွေ့တဲ့ဟာလေးပေါ့ဗျာကုနာရှိတယ်အဲ့ကုနာကနေအဲ့လိုသုံးလို့ရတယ်ဆိုတော့ပြောပြတာပါအကျိုးလေးရှိပါတယ်ဒီဘာအကျိုးရှိတယ်ဟိုပထမတစ်ခါတော့ကျွန်တော်အဲ့လိုပေါ့ broken ယူတာတွားပြီးတော့အဆင်မပြေဘူးလေခုနပြောသလိုဟိုစုတို့ကောင်မကျွမ်းမဆိုတော့အဲ့လိုတခြားစိတ်ဟောတုံးတာတွေ့တော့လောက်တာတွေ့တော့ကျွန်တော်အမှချက်ချင်းပူထူသွားအဲ့ချိန်မှာကျွန်တော်ရဲရလောက်ဖို့ဆိုတော့အမှကူနာနဲ့ပြန်လောက်တာအဲ့လိုမျိုးပါအခုကလည်းနောက်ပိုင်းကကူနာနဲ့ပဲလောက်လို့ရပါတယ်အကောင့်နဲ့ဝင်ပြီးတော့ high code မှာအကောင့်နဲ့ဝင်ပြီးလောက်လို့ရပါတယ်ဒီတိုင်းမရတော့ပါဘူးဖုန်းနဲ့မလွယ်တော့ပါဘူးမရတော့ပါဘူးဖုန်းနဲ့အကောင့်ဝင်လဲဖုန်းနဲ့ booking ယူလို့မရတော့ပါဘူးအဲ့ဒါကျွန်တော်အခုဒီလီလာနောက်ပိုင်းပေါ့ဗျာအဲ့ဒါမရတော့ပါဘူးကျွန်တော်အတီးလဲအဲ့လိုမေးတယ်ဟိုနေ့ကမရလို့ဆိုရင်လက်မေးတယ်ဟုတ်တယ်ကျွန်တော်ကိုယ်တိုင်လဲဟိုနေ့ကခလေးကိစ္စသွားမယ်လို့တော့မရဘူးဗျဘိုကဘလို့တင်နေမရဟာကျွန်တော်ကောက်ရပါဖြစ်လည်းမသိဘူးပေါ့အဲ့လိုအခွန်ကိစ္စထိတာတော့အားကြောင့်မလားဆိုတော့မဟုတ်ဘူးကွန်ပျူတာထုတ်ပြီးတော့ကျွန်တော်လုပ်ကြည့်မှရတယ်ကွန်ပျူတာနဲ့ကြတော့ရတယ်ဒါပေမဲ့အကောက်ဝင်ဟန်တည်တယ်ကွန်ပျူတာနဲ့အကောက်ဝင်ရောမှရပါတယ်ဖုန်းနဲ့မရတော့ပါအဲ့တော့ပြောတာပါကျေးဇူးတင်ပါတယ်အကျိုးရှိမယ်လို့ထင်ပါတယ်ကျွန်တော်လည်းတော့ဆရာကြီးတော့မဟုတ်ဘူးဗျတီးတလောက်ပေါ့ကျွန်တော်အတွေ့အကြုံလေးတွေအဲ့ဒါလေးတွေကိုဟိုခြားသူတွေလည်းမသွားခင်လေးကိုကြိုရတိအောင်ကာကွယ်နိုင်အောင်လို့ကျွန်တော်ဒါတင်ပြရဖြစ်ပါတယ်ဒါကိုရီးယားရဲ့ဟိုလာဝကအကြောင်းလေးပေါ့ဗျအဲ့လိုပါကျေးဇူးတင်ပါတယ်